Buen menú, Maggie. ကျွန်တော်မာကတ်တင်းနဲ့တခါတည်းမတွေ့တော့အောင်မြင်နေတာကံကောင်းနေတော့လေဟိုလေးမြန်စီတင်းအပြတ်သွားတော့ကျွန်တော်ဒီနေ့မသွားပြဘူးဟိုအဲ့ဒါဟိုကျွန်တော်လေးမြန်ဝင်းဆိုင်ကမာကတ်ကြီးကြိုက်တတ်တယ်ဆိုတော့ဒါပြားလေးလေအဲ့ဒါကျွန်တော်လေးမြန်ဝင်းဆိုင်ကမာကတ်ကြီးကိုလက်ဆောင်ပြီးဝယ်လာတာအဲ့ဒီတပြားဆိုင်ရှင်ကတော့မှနည်းနည်းလေးပဲ့နေတယ်လေထိတ်ကပဲ့နေတာ အဲ့တော့ပြန်နေတော့သူကတခြားတက်တက်ရှိတယ်လေပဲ့နေတယ်အဲ့တော့သူမရောက်နေဘူးဆိုတော့ကျွန်တော်ပဲ့ပြရလို့သူကတင်းဝဲကတော့ကျွန်တော်ခုနကမာကတ်ကြီးကျွန်တော်ပြန်လာနေကျွန်တော်တငယ်ချင်းမိတ်ဆွေတွေကရက်တွေဝိုင်းတိုက်လိုက်ကြလို့နည်းနည်းများပါတယ်ကိစ္စမရှိပါဘူးမြို့ဘာကားနဲ့လာလို့လဲကားနဲ့လည်းမကြပါလားဘယ်ကြမလဲမာကတ်ကြီးကကျွန်တော်မာကတ်ကြီးအန်အောသွားအောင်ဆိုပြီးတော့ ကားကိုနှလန်းသုံးလန်းကြုံမှရခိုင်တာပြီးသင်လျှောက်ခဲ့တာဟုတ်ဟွန်းကျော်ငါကတိကြပြခွန်းကြီးလေညလေအဲ့ဒီတယောက်ကသမင်းသားဖေလို့လိုက်သွားလေရဲ့သူ့ကိုစောင့်မိနေသူကကြားလိုက်နေသူပြန်လာလို့ရှိရင်မကီတီပြောလိုက်မယ်လေ ကားမှာကျွန်တော်ရင်ဖုန်းရှိတယ်ညို့ညို့ညို့လွင်ကျွန်မမမြနဲ့တွေ့အောင်လာတာမဟုတ်ဘူးမကေပြည့်သူမရှိဘိုးလိုတော့ကောင်းနေတယ်ကျွန်မမကေပြည့်နဲ့လွတ်လွတ်လပ်လပ်တွေ့ကျင်နေတာကြားလိုက်ဘာကူညီညတ်တောင်းနေလို့လဲကြော်စုမွေးညို့လားကူညီမဟုတ်လားမဟုတ်ပြည့်စုံချင်းကူညီလို့လဲဆိုနိုင်ပါတယ်လေ ကျွန်တော်မကေပြီးချစ်တယ်။ညောင်းပါဗျာ။ဟိုမဟုတ်ပါဘူးဗျာ။ကျွန်တော်မကေပြီးချစ်နေတာ။ပထမဆုံးစတွေ့တဲ့နေ့ကစပြီးမကေပြီးကိုကျွန်တော်ချစ်လာခဲ့။ဖွင့်ပြောမယ်ဖွင့်ပြောမယ်နဲ့အခွင့်အရေးများလို့ပြောဖို့ကျွန်တော်မပြောပြခဲ့ဘူး။ညနေတုန်းကတော့ပြန်ငါနေဖို့လို့တခါပဲဖွင့်ပြောခဲ့ပါတော့မယ်လို့ဝင်လာခဲ့တာမကေပြီးမတွေ့ရတော့ဘူး။ကျွန်တော်မှစိတ်ချရလိုက်တော့မပြောပါနဲ့တော့။
妈咪阿姨比忙起了，不能对象哪里的。这种妈咪好这样的，好了。妈给家里，讲讲妈好大的孝敬你呀嘛。讲讲怕妈妈好大的孝敬你啦，免贵。你妈给你好不？吃的出来是干牛哈，讲讲怕妈妈好大的表扬，你才是干牛啦。今天啊，都怕他都流料出来了呀。妈妈咪就说明年要进来没妈给的呀都来得你后面明天你落标了两后面你就能知道呗妈给的呀打掉那母猪妈累死了就能免你的哎呀家大母猪明天要明天再骂你比贵妈给的呀母猪妈后保命妈给的嘛但是要加洗白的俺们离家，他们有了家，老爷们离他们了。哎，要家西的出来路啊，别咱们他不。这一弄平的呀，妈妈吃出来是那么对呀。别，别咱们要家东，嗯。妈给的要家，找到单身的。妈给的路，第四队看他哪来家的，爹妈明年家人不误会。咱不追他了，来妹妹追他。阿姑妹妹养你呀，猫也到这里呀嘞。哎呀，不累的不累嘛，没追着嘞，就那一晚上。他的你呀嘞，忙到地了的他的你呀不？这别忘了，这别忘了拿上来了。不白的，他明早是不会忙不？猫呢？都是杀给家吧，哎，路没有绕。你妈妈给的？这侬自己装的，爸妈路上没小兵，你玩的罗边？这侬边吃饭呢？这侬妈给的，都在你上头装的，呢？呢？我吃，没有给你那么吃。妈给的，妈你掉的。
ယုံကိုမယုံဘူးမဂီဒီကျွန်တော်ချစ်တယ်မဂီဒီကပြန်မချစ်လဲကျွန်တော်အတင်းချက်မှာကျွန်တော်ရိုက်တယ်ပေါ့မိမတယောက်ကိုယောက်ျားတယောက်ကချစ်တယ်လို့ပြောတဲ့အချိန်ကျတော့ဒီလိုသူချင်းမျိုးပြည်ပေါ့ဒီလိုပဲရိုက်ကြတယ်ပေါ့ရယုံနဲ့မကျင်းနဲ့ဟောဒီမှာတနပြိတာမှာကျွန်တော်နော်ကျွန်တော်ကိုချစ်သူကကျွန်တော်ကိုအပြစ်ပေးတော့ကျွန်တော်ဟိုကျွန်တော်တက်ပြစ်တော့ကျွန်တော်ခံနိုင်ပါလားပြိတာမှာပြိလိစားမှာယူလေယူသားမှာယူသားမှာဟိုက်တရယူသားမှာယူသားမှာခင်ဗျာယူသားမှာချစ်တယ်ပြောတာအပြစ်လို့ဆိုလို့ရှိရင်ကျွန်တော်ခံရပါလေယူသားမှာခင်ဗျာပြိလိရပြိလိရကျွန်တော်ယူလေယူလို့ဆိုနေပြယူလေပြခင်ဗျာကျွန်တော်ကိုကျွန်တော်ပြစ်လိုက်ကျွန်တော်ကိုကျွန်တော်ပြစ်လိုက်မှာတော့ဗျာကျွန်တော်ပေးတော့မပေးဘူးဗျာကျွန်တော်အရင်မှုတယ်လို့ခင်ဗျာကိုကိုမပြဲဘူးကျွန်တော်မကေဒီကျွန်တော်လိုရတယ်နော်